Hello, along me mingla ba shin. Mi ye channel li ka ni bi yo pyan nei chu so lai ba de no. Di ni ma ro mi ga aim ma di molam yain bak ka sa sa de ku pyet de nin plae thamin paung li ko aim ma be alwe de ku li chat sa pyet ba de shin. Mi ga chat jaw thamin paung li lou sa ma pyet de twa chaung mo lo chat ta ko thong pyu ba de. Chat ta ko ro mi ga pa ma chat ko thong pyu de paw no. Pa ma chat ko paung na chan thong pyu de ya da ne ba me. Hichu mo ne nge the de. Pi yin no chat ta mo ne nge the de. Chat ta mo the pi yin no mi ga sa li ne nge the bi yo chat jaw li ko po bi yo chu chu ywe ywe phit si bu twa ko an pya yi li le the bi yo နေခဲ့တယ်ပေါ့နော်စားနေဆိုလို့ရှိရင်ကြကြော်ကပြော့သွားမှဖြစ်တဲ့အတွက်ကြောင့်မို့လို့ငံပြာရီလေးအနေငယ်မှာထည့်ကူပြီးရောကြကြော်လေးကိုကြွကြွရွရွဖြစ်ဖို့အရသာနှက်တဲ့အထိမှာငံပြာရီလေးပါထည့်ပြီးရောနှက်ခဲ့တယ်နော်ကဲပြီးရင်တော့အရသာရင်စိတ်ဝင်သွားအောင်လို့နိုင်ဝက်လောက်လက်နှက်ပေးထားလိုက်ပါမယ် ငါလုံးအသုံးပြုပါတယ်ဒါနေတော့လုံးလေးပေါ့နော်လုံးဝအရန်လည်းမကြည့်ဘူးအရန်လည်းမသေးပါဘူးချက်တော့ဖြူကိုတော့တမွာပမာဦးတမွာအသုံးပြုရေပေါ့နော်ပြီးရင်ခွန်လေးတွေတင်ပေးလိုက်မယ်ဒီနင်းပလိုက်ထမင်းပေါင်းလေးမှာပေါ့နော်မီတို့ဒီချက်မောင်ကျော်လေးလေးထည့်ပြီးတော့စားရဲဆိုလို့ရှိရင်ပို့ပြီးတော့ကောင်းပါတယ်မိကတော့တယောက်တည်းဖြစ်နေတဲ့အတွက်ကြောင့်မို့လို့ဒီအခုချက်တဲ့အားလုံးမှာကုန်ချင်မှာကုန်မှာပေ
ဖြစ်ပါရှင် ကျွန်တော်နေရာမှာဝတ်သားကျော်စိတ်သားကျော်အမဲကျော်တို့ကိုလည်းအသုံးပြုနိုင်ပါတယ်။ကဲပြီးရင်တော့မိသားချင်းလေးမိခဲ့လို့ပေါ့နော်။ချင်းလေးကိုလည်းအနေနဲ့အသေးလေးနှစ်သုံးလောက်ထည့်ခဲ့ပြီပေါ့နော်။ကဲပြီးရင်တော့ဒါကပထမဦးဆုံးကျွတ်တော်နေကျော်မယ်ပေါ့နော်။ကျွတ်တော်နေကျော်ဖို့အတွက်ကိုတော့ကျွတ်တော်နေသုံးလုံးလောက်ကိုမိကပပပပလီပေးလိုက်တယ်ပေါ့နော်။ဒါလေးတွေကို ပြီးထားတယ်။ကဲကျက်သားနေရာမှာလေးကျက်ကိုဗမာကျက်နေရာမှာစီပီကျက်ကိုအသုံးပြုလေရတယ်ပေါ့နော်။မိရဲ့ဗမာကျက်ကျော်လေးစကျင်တဲ့အတွက်ကြောင့်မို့လို့ဗမာကျက်ကိုအသုံးပြုထားတာပါ။ဗမာကျက်ကတော့ဒါ၉ဒေါင်မူပေါ့နော်။သူကဒါချက်မယ်ဆိုလို့ရှိရင်တော့တော်တော်များများရတယ်ပေါ့နော်။မိရဲ့ကျော်မှာဖြစ်တဲ့အတွက်ကြောင့်မို့လို့အင်ပွဲလေးလေးလှအောင်လို့ဒါနှစ်ပိုင်းပဲပိုင်ခိုင်းလိုက်တာပေါ့နော်။ကဲ
ပြီးတော့ဒီချက်တုံးလေးချိန်ပြီးလိုက်တယ်ပေါ့နော်ကဲပြီးရင်တော့ချိန်ဆက်လေးတွေထည့်ပြီးရောလေးလေးချိန်ဆက်လေးနဲ့ပဲချိန်လိုက်မယ်မော်တာချိန်ဆက်နေဆိုလို့ရှိရင်တော့ဟိုကတ်ဒီကနဲ့ဘာမှမချန်လို့ပေါ့နော် မေရဒီချက်တုံးလေးချိန်ပြီးသားပြီဆိုလို့ရှိရင်တော့ဒါအနှစ်လေးစချက်မယ်ပေါ့နော်အနှစ်စချက်ဖို့အတွက်ဆိုလို့ရှိရင်ချက်တုံးနီလေးတွေကိုအရင်ကြော်မယ်စီထည့်မယ်စီပူလာတဲ့ဒီဆောင်မယ်ချက်တုံးလေးကိုနည်းနည်းလေးမှွားပြလိုက်မယ်ပေါ့နော်စီပူလာတယ်ဆိုလို့ရှိရင်တော့ဒါချက်တုံးအနီကြော်လေးကိုထည့်ပြီးရောကြော်ပြလိုက်မယ်ပေါ့နော်ချက်တုံးနီကြော်တဲ့အခါမှာလေချက်တုံးနီလေးတွေကအရင်ကြီးတဲ့ကျွတ်သွားစရ
solution, touch to Nicholi, Yabi Pono, Yare solution, or the Chetoni Jolly Rio, Sebi or Mika, Pantalone, Old Navy or Tetapi like Pame, get an Italia or Tini Tali Pono. How to say, Aro, Miro Chetoni Jorare, Sili Pono, Acili, Wucheton, Pu, Ni, Tinti Tari Hali, Tavio. Amiru Jobi like Pepono, a young little pula, see wood, draco, mean, and remotely, and hang a little nepono. Sita ne, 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 Sonaga jaw tare chitoni jaw li ri ko miru the bi lai pe no the bi bi yo di si tat tare si tat dai anik kle ne nei nge li long bi me pi twa yin she the me she ko chiton li ri di anit tat de thi lawt de thi ko the bi me no pi yin ya da the me ya da twa ni ne ga ro mi ga ta ja la phat sa so na so tong pyu de in chu mo ko ro so wa lawt tong pyu de being Sally Ningitari Bono, get out, Tabby Dolushi, Nasa Dong, Miro,
ပြီးသားပြီဆိုလို့ရှိရင်ဒါလေးကိုအနှစ်ကလေးကြအောင်လို့မိကဖုံးလေးအုပ်ပြီးတော့တေးပြီးထားလိုက်ပါမယ်ရှင်ကဲဒီနေထားလေးရောက်ပြီဆိုလို့ရှိရင်တော့ဒါချက်တော့အနှစ်ကလေးလေးမကြေတကြေနေထားလေးရောက်ပြီပေါ့နော်အဲ့ဒီချိန်ကြလို့ရှိရင်မဆလာလေးအုပ်ပြီးတော့ဒါမျိုးဒီဟင်းနှစ်ဦးလေးကိုဒါချလိုက်လို့ရပြီပေါ့နော်ဒါဟင်းနှစ်ကလေးကိုဒါစီပြန်ရေချန်လေးပေါ့နော်အဲ့လိုနေထားလေးမှာချတာပို့ပြီး
ကိုနည်းနည်းမြန်မြန်အသုံးပြုမယ်ပေါ့နော်စီတဲ့ပြီးတော့စီတော်တော်လေးပူလာတဲ့ဒီကိုစောင့်မယ်ပြီးရင်ဘာမှကြက်ကလေးတွေကိုထည့်ပြီးတော့ကြော်မယ်ပေါ့နော်ဒီကမပြုတ်ခင်လေဒီတိုင်းအစိမ်းတိုင်းကိုကြော်ရဲအပြင်ဘက်ကကျွတ်ကျွတ်ရွရွလေးနဲ့အတွင်းသားအီအီလေးကိုစနေအတွက်ကြောင့်မလို့ပေါ့နော်ပြီးရင်တော့အဖုံးအုပ်ပြီးတော့ကြော်ပြီးထားလိုက်တယ်ကြော်နေတဲ့အချိန်မှာမီးကိုမီးက ແລະຍົງຖ້າໄດ້ບໍນໍອະຄູທີມາຕະຖອງຖ້າໄດ້ຕະຖອງພີ່ນີ້ອັດນີ້ມາທີ່ມາຖັດໄປແຈງຊິຫຍາລົງແນ່ແນ່ຖັດໄປແຈງບໍ່ເນາະໂບບັດຈິປະກະລີທີ່ຫຼັງດີໂອກັດຕານີ້ມາຖິດຊິຫຍາລົງແນ່ແນ່ປောက်ໄດ້ບໍນໍອັນນັ້ນຈັ່ງເລອະເພິນໂອຖາລະບໍນໍປະມາຊິໂຕວ່າປຶກດີລົງມາຈໍລະແທ້ດີນີ້ໂອອະສິ່ງໃດຈໍລະນີ້ບໍ່ພີ້ລະກ້ານແນ່ບໍນໍຈັ່ງຈໍລະນີ້ດີໂອນ
ကျွန်းနေရာပဲနောက်တစ်ခုအနေနဲ့ငရုတ်သီးစီမွေးလေးလုပ်မယ်ငရုတ်သီးအလော်မုံလေးထည့်မယ်ဒါဆိုရင်ကျွန်းမလေးထည့်မယ်စားလေးထည့်မယ်ပြီးရင်စောစောနာကြက်ကြော်ကြော်တိုင်းစီပူပူလေးကိုငရုတ်သီးပေါ်ကိုဆမ်းပေးလိုက်တယ်ပေါ့နော်ဒါဆိုလေးစီမွေးလေးရသွားပါပြီရှင် ဒါဆိုရင်တော့လိုရတဲ့လွယ်ကူပြီးတော့ငွေကုန်ကြေးကျလည်းတတ်တာရဲအိမ်မှာပဲကိုယ်တိုင်လုပ်လို့ရတယ်နင့်ပလက်ထမင်းပေါင်လေးကိုရပါပြီနော်လိုက်ပြီးရောလှူစားကြည့်ပါအရန်ကိုလွယ်ကူပါတယ်ရှင်အတိုးမြုပ်လေးတွေနဲ့စာရင်ပို့ပြီးတော့ကောင်းပါတယ်ချစ်ချစ်ပေးတဲ့တောက်ချစီတိုင်းကိုအထူးပင်ကျေးဇူးတင်ရှိပါတယ် Thank you for watching